ရုရှားနဲ့နျူကလ িয়ার လက်နက်ဆိုင်ရာတင်းမာမှုတွေဖြစ်ခဲ့ပြီးနောက်အမေရိကန်ဟာတိုက်ချင်းပြစ်ဒုံးကျည်စမ်းသပ်မဲ့အစီအစဉ်ကိုဖျက်သိမ်းလိုက်တယ်လို့သိရပါတယ်။ယူကရိန်းမှာစစ်ပွဲဖြစ်ပွားနေချိန်ရုရှားနဲ့နျူကလ িয়ার လက်နက်ဆိုင်ရာတင်းမာမှုတွေရှော့ချဖို့ရည်ရွယ်ပြီးကနအူးကနောက်ဆုတ်ထားဖို့သာစီစဉ်ထားခဲ့တဲ့အမေရိကန်တို့ရဲ့မနစ်မန်3တိုက်ချင်းပြစ်ဒုံးကျည်စမ်းသပ်မဲ့အစီအစဉ်ကိုအမေရိကန်စစ်တပ်ကဖျက်သိမ်းလိုက်တယ်လို့သိရပါတယ်။ရုရှားဟာသူတို့ရဲ့နျူကလ িয়ার တပ်ဖွဲ့တွေကိုတိုက်ပွဲဝင်ဖို့အစဉ်အထိတက်လှမ်းထားလိုက်ပြီးနောက်ပင်နဂွန်ကမတ်လ၂ရက်နေ့မှာစမ်းသပ်ဖို့အစီအစဉ်ထားမှုကိုနှောက်ဆုတ်ခဲ့တာပါအတွက်ချက်မှားရမှု NDA တွေကိုရုရှားနဲ့အမေရိကန်နှစ်နိုင်ငံလုံးစိတ်ထဲမှာစွန့်မတ်ထားဖို့နဲ့ဒီ NDA တွေကိုရှော့ချရေးအရေးကြီးတဲ့အချိန်အခါတစ်ခုရောက်ရှိနေပြီဖြစ်တယ်လို့ဝါရှင်တန်ကပြောပါတယ်ဒါပေမဲ့တိုက်ချင်းပြစ်ဒုံးကျည်စမ်းသပ်မဲ့အစီအစဉ်ကိုနှောက်ဆုတ်ရတာနှောက်ဆုတ်မှာဖြစ်ပြီးဖြတ်သိမ်းဖို့မရှိဘူးလို့ဝါရှင်တန်ကကနအူးမှာပြောပါလေ။ဒုံးကျည်စမ်းသပ်မှုကိုဖြတ်သိမ်းဖို့ဆုံးဖြတ်ခဲ့တဲ့အကြောင်းရင်းဟာအစီအစဉ်ကိုနောက်ဆုတ်ခရရတဲ့အကြောင်းရင်းနဲ့အတူတူပဲလို့ American Leader ရဲ့ပြောရေးဆိုခွင့်ရှိသူတူကလည်းဆိုပါလေ။တိုက်ချင်းပြစ်ဒုံးကျည်နောက်ထပ်စမ်းသပ်မှုကိုခုနှစ်နောက်ပိုင်းမှာပြုလုပ်ဖို့အစီအစဉ်ထားတယ်လို့သိရပါတယ်။နျူကလ িয়ার ထိပ်မှုတက်ဆင်နိုင်တဲ့အဆိုပါတိုက်ချင်းပြစ်ဒုံးကျည်ဟာ American ရဲ့မဟာဗျူဟာမြောက်လက်နက်တိုက်ရဲ့အဓိကအစိတ်အပိုင်းဖြစ်ပြီးမိုင်ပေါင်း 6,000 ကျော်အထိပြစ်လွတ်ရောက်ရှိနိုင်ပြီးတနအီကိုအမြန်နှုံးမိုင်ပေါင်း 1,000 ကျော်နှုံးနဲ့ပြစ်ခတ်နိုင်တယ်လို့သိရပါတယ်။အခုလိုရုရှားနဲ့ယူကရိန်းစစ်ဖြစ်နေတဲ့အချိန်ဒီမှာယူကရိန်းကိုဗက်ပေါင်းစုံကထောက်ပံ့နေတဲ့အမေရိကန်နဲ့ရုရှားတို့ဟာတင်းမာမှုမြင့်တက်နေတဲ့အချိန်ဒီမှာရှိနေပါတယ်။အဲ့ဒီအချိန်ဒီမှာအမေရိကန်တို့ကဆက်လက်မဖြစ်စေလိုတဲ့သဘောနဲ့အခုလိုမင်းနစ်မန်3စမ်းသပ်မှုကိုနောက်ဆုတ်လိုက်တယ်လို့အကဲခတ်တွေကပြောကြပါတယ်ဒါပေမဲ့ရုရှားယူကရိန်းစစ်ပွဲနဲ့တော့ပတ်သက်ပြီးအမေရိကန်ဘက်ကတော့နောက်ဆုတ်မှာမဟုတ်ဘဲစီးရင်အခြေအနေတွေကိုဆက်လက်ဆောင်ကြည့်နေပြီးတော့ကူညီပံ့ပိုးစရာရှိတာတွေကိုကူညီသွားမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းပြောထားပါတယ်